နာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုမှာကမ္ဘာမှာအများဆုံးအဖြစ်အိန္ဒိယနိုင်ငံဟာအမေရိကန်နိုင်ငံကိုကျော်တက်တော့မလောက်ဖြစ်နေတဲ့ကြားထဲမှာပဲစီးပွားရေးလုပ်ငန်းကံကန်းတွေပုံမှန်ရှိနေတဲ့သဘောနဲ့တတ်မဟာကိုလာရောက်လည်ပတ်သူတွေအတွက်တနင်္လာနေ့မှာပြန်လည်ဖွင့်လှစ်လိုက်ပါပြီ။လူဦးရေ 1.3 ဘီလီယံရှိပြီးကမ္ဘာမှာလူဦးရေထူထပ်ဆုံးမြို့တွေရှိတဲ့အိန္ဒိယနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားသူဦးရေဟာ 5.4 သန်းကျော်အထိဆန့်ကျင်တင်မြင့်တက်နေပါတယ်။၄စဉ်ကူးစက်သူပေါင်း 3,000 နီးပါးရှိနေပြီးသေဆုံးသူဦးရေကလည်း 1,000 ကျော်ရှိနေပါတယ်။ဒါပေမဲ့မလအတွင်းကတင်းကျပ်တဲ့လော်ဒောင်းတွေကြောင့်ပြည်သူတန်းပေါင်းများစွာအသက်မွေးဝမ်းကြောင်းထိခိုက်ပျက်စီးရအပြီးမှာဝန်ကြီးချုပ်နာရိန်ဒါမိုဒီဟာအခြားနိုင်ငံတွေနီးနာအတိုင်းလိုက်လုပ်ဖို့နဲ့သွာလာလှုပ်ရှားမှုတွေကိုတင်းကျပ်ဖို့တွန်းဆုတ်နေတော့တာဖြစ်ပါတယ်။အဲ့ဒီအစားပြီးခဲ့တဲ့လတွေမှာသူ့အစိုးရဟာယထာခီးစဉ်တွေပြည်တွင်းလေကြောင်းလိုင်းတွေဈေးတွေနဲ့စားတောက်ဆိုင်တွေအပါအဝင်ကန့်သက်ပိတ်ပင်တားမြစ်ချက်တွေကိုပုံပုံပြီးရှော့ချလာခဲ့တာဟာအခုဆိုရင်တတ်မဟာကိုပြန်လည်ဖွင့်လှစ်တဲ့အထိပဲဖြစ်လာခဲ့ပါတယ်။နယူးဒေလီတောင်ဘက်အဂယာမြို့မှာရှိတဲ့ဇဂျင်းမြူကူဘိတ်မှန်တတ်မဟာကကမ္ဘာအထင်ကရနေရာတစ်ခုဖြစ်ပြီးအိန္ဒိယမှာကမ္ဘာလှည့်ခီးသွားတွေလာရောက်မှုအများဆုံးလည်းဖြစ်ပါတယ်။တနစ်ကိုပုံမှန်ခီးသွားဧည့်သည်ခုနှစ်တန်းလာရောက်လေရှိတဲ့တတ်မဟာကိုမတ်လကရေကပိတ်ထားခဲ့တာဖြစ်ပါတယ်။အခုလိုပြန်ဖွင့်ချိန်မှာလူခွာနေခြင်းစီကံကိုတင်းကျပ်မှာဖြစ်ပြီးတနစ်မှာခီးသည်အရေးအတွက်ကိုပုံမှန်နှုံးရဲ့၄ပုံတစ်ပုံဖြစ်တဲ့9,000အထိလက်ခံမှာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။လက်မှတ်တွေကိုတော့ online ကနေပဲရောင်းချပေးမှာဖြစ်ပါတယ်။လာရောက်သူတိုင်းနှာခေါင်းစီးတက်ဆင်ရမှာဖြစ်ပြီးဘယ်သူမှမဆိုအပူချိန်တိုင်းဆက်ခရင်ကိုမဖြတ်ဘဲဝင်ရောက်ခွင့်ပြုမှာမဟုတ်ဘူးလို့တတ်မဟာထိမ့်သိမ်းရေးမှူးအကြီးအကဲရှေဟောင်းသူတေသနာပညာရှင်ဘာဆန်ဆွန်ကာကသတင်းတောက်တွေကိုပြောခဲ့ပါတယ်။